မင်္ဂလာပါခင်ဗျာ M Square Programming ကျေးဇူးပါတယ်ဒီဗီဒီယိုမှာတော့ Fetch API အကြောင်းလေ့လာသွားရအောင်ပါဒီ API ကငိုတရပါလာတဲ့ API ဖြစ်ပါတယ်ဒီညမှာ Fetch ဆိုတာတော့ LAN ယူတယ်ပေါ့နော် API ဆိုတာတော့သူ Application Programming Interface ဆိုတဲ့ဟာကိုအတူကောက်ရေးသားခြင်းဖြစ်ပါတယ်ဒီအရှိအစကလုံးတစ်ခုကနားလည်ရလွယ်ပါတယ် Application လုပ်ဖို့အတွက် Programming လုပ်တယ်ပေါ့နော်ဒီ Interface ဆိုတဲ့အစကလုံးကိုကြည့်ကြည့်ရအောင်ပါသူရဲ့အဓိပ္ပာယ်ကိုကျွန်တော်ဒီမြန်မာ Dictionary မှာတွားပြီးတော့ရှာကြည့်လိုက်လို့ရှိရင်အမျိုးမျိုးအဓိပ္ပာယ်ဖွင့်ဆိုထားတာတွေ့ရမှာဖြစ်ပါတယ်။ China ရော computer assistant တို့ကိုပူပေါင်းပေါင်းကူးဆက်တွေ့ပြီးတော့စနစ်ပြီးလို့ရှိရင် Ja khan ဆက်တွေ့ပြီးတဲ့စနစ်ပေါ့နော်။ဒီမှာ Ja khan ဆက်တွေ့ပြီးတဲ့စနစ်ဆိုတဲ့ definition အဓိပ္ပာယ်ကိုကြည့်ကြည့်ရအောင်ပါ။ Ja khan ဆက်တွေ့ပြီးတဲ့ဆိုတော့သူကဘယ်လိုပြောမလဲ။ပွဲစားလို့ဖြစ်နေတယ်ပေါ့နော်။ system တစ်ခုနဲ့တစ်ခုကို Ja ထဲမှာဆက်တွေ့ပြီးတယ်ပေါ့နော်။ကျွန်တော်တို့ application လုပ်လို့ရှိရင် Ja နေ Ja နောက်ထပ်စကလုံးကဘာလဲဆိုလို့ရှိရင် user interface ဆိုတာဖြစ်ပါတယ်။အတူကောက UI ပေါ့နော်။ user interface ဆိုတာဘာလဲဆိုလို့ရှိရင် user ကို Ja ခံဆက်တွေ့ပြီးတဲ့စနစ်လို့ပြောလို့ရပါတယ်။အခုဒီ back က cloud တွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်အဲ့ဒါ user interface တွေဖြစ်ပါတယ်။အခုဒီ Visual Studio Code က desktop software ပေါ့နော်။ကျွန်တော်တို့ web software web application အထက်မှာလို့ရှင်လဲဒါတဲ့အကုန်လုံးက user interface တွေဖြစ်ပါတယ်။ဂျာခံပြီးတော့မှအလုပ်လုပ်ပေးတဲ့စနစ်ပေါ့နော်။ဥပမာဒီ cloud ကိုကြည့်ကြည့်ရအောင်ပါ။ဒီ cloud ကိုကျွန်တော် user အနေနဲ့နှိပ်လိုက်လို့ရှိရင်သူ့ရဲ့အထက်မှာ code တစ်ချို့ကို run ပေးမယ်ဟုတ်။ဆိုတော့ဒီ code ကကဘာနှစ်ခုကိုချိတ်ဆက်ပေးတယ်လို့ဖြစ်နေပါတယ်။ဘယ်ကဘာနှစ်ခုလဲဆိုလို့ရှိရင်ကျွန်တော် user ရဲ့ကဘာရဲ့ပြီးလို့ရှိရင်နောက်ကဘာတစ်ခုကသူ့ရဲ့အနောက်မှာရှိတဲ့ပေါ့နော် JavaScript code ပဲဖြစ်ဖြစ်ဘာ code နဲ့ runtime ဘာကုတ်ပဲဖြစ်ဖြစ်အဲ့ဒီကုတ်ကဘာနဲ့ကျွန်တော် user ကဘာနှစ်ခုကိုချိတ်ဆက်ပေးထားတာပေါ့နော်အဲ့ကြောင့်မလို့ဒါ user interface ဖြစ်ပါတယ်အခုဒီပုံကိုဆက်ကြည့်ရအောင်ပါဒါက sound system တစ်ခုကိုထိန်းချုပ်တဲ့ဆက်ကြည့်ပေါ့နော်အခုဒီဆက်ကိုအပေါ်မှာကြည့်လိုက်မယ်ဆိုလို့ရှင် cloud တွေတွေ့ရမှာဖြစ်ပါတယ်အဲ့ဒါက interface တွေဖြစ်ပါတယ်ဒီ cloud တွေကလည်းဘာလို့လုပ်ပေးတယ်လဲဆိုလို့ရှင်အသုံးပြုတဲ့ user နဲ့သူ့ရဲ့အထက်မှာရှိတဲ့ net sit pc နဲ့ပတ်သက်တဲ့ component ပေါ့နော်အပိုင်းအစတွေကိုအလုပ်လုပ်အောင်ပေါ့နော်ဆက်တွေ့ပြီးတဲ့စနစ်အခုကျွန်တော်ကဒီ cloud လေးကိုဒါမျိုးလက်လိုက်မယ်ဆိုလို့ရှင်တစ်ခုခုပြောင်းရမှာပေါ့နော်သူ့အထက်မှာရှိတဲ့ pc တွေအလုပ်လုပ်လို့မှာဖြစ်ပါတယ်တကယ်လို့သူ့အထက်မှာဘာမှပစ္စည်းမရှိဘဲနဲ့ဒီ cloud ကဒီအတိုင်းရှိနေမှာဆိုလို့ရှင်တော့သူ့ကိုတွားလဲလဲဘာမှဖြစ်မလာဘူးပေါ့နော်ဆိုလိုချင်တာကဒီဟာလဲ interface ဖြစ်ပါတယ်အခုဒီပုံကိုဆက်ကြည့်ရအောင်ပါဒါက visual set ဖြစ်ပါတယ်ဒီ cloud လေးဟာဆိုလို့ရှင် interface ဖြစ်ပါတယ်ဘာဖြစ်လို့လဲဆိုလို့ရှင်သူကဂျာခံဆက်တွေ့ပြီးတဲ့စနစ်ဖြစ်ပါတယ်ဘယ်ဂျာခံလဲဆိုလို့ရှင်ကျွန်တော် user ရဲ့ကဘာနဲ့သူ့ရဲ့အနောက်မှာရှိနေတဲ့ဒီ visual set ရဲ့အပိုင်းအစပေါ့နော်အဲ့ဒီ set တွေကိုဂျာခံဆက်တွေ့ပြီးတဲ့စနစ်ဖြစ်ပါတယ်ကျွန်တော်အနေနဲ့ဒီ cloud တာမရှိဘူး interface တာမရှိဘူးဆိုလို့ရှင်အဲ့ set တွေကိုတွားပြီးတော့မှာနော်တစ်ခုချင်းစီတွားပြီးတော့မှာလုပ်နေရမယ်ဆိုလို့ရှင်ဘလို့မှအဆင်ပြေမှာမဟုတ်ဘူးအခုကဒီ interface လေးကြောင့်ဒါမျိုးလက်လိုက်တာနဲ့ပေါ့နော် function နဲ့အမျိုးမျိုးကိုကျွန်တော်ပြောင်းလို့ရတာဖြစ်ပါတယ်အခုဒီဟာကကျွန်တော်ကဘာနဲ့သူ့ရဲ့အနောက်မှာရှိတဲ့ set အပိုင်းအစတွေကိုဂျာခံဆက်တွေ့ပြီးတဲ့စနစ်ဖြစ်တဲ့အတွက်ကြောင့်မလို့ဒါကိုလည်း interface လို့ခေါ်လို့ရပါတယ်အခုဒီမှာကျွန်တော်ကြည့်သွားတာဒါမျိုး physical ပေါ့နော် hardware interface ရှိတယ်လို့ဒါကလည်း hardware interface ဖြစ်ပါတယ် software interface ကြတော့ဒါမျိုးတွေဖြစ်မယ်ပေါ့နော် cloud လေးတွေဖြစ်မယ်ဒီဟာလေးတွေဖြစ်မယ်ပေါ့နော်အဲကြောင့်မလို့ interface က software မှာလည်းရှိပါတယ်ဒါမျိုး hardware မှာလည်းရှိပါတယ်ဒီလိုမျိုး hardware interface တင်နဲ့ software interface တွေကွာတော့ hardware interface တွေကြတော့ကျွန်တော်တို့တွားထိကင်လို့ရတယ်ပေါ့နော် software interface ကြတော့တွားပြီးမှထိကင်လို့မရဘူး touch လို့တော့ရပါတယ်ဒါပေမဲ့သူ့ကိုတွားထိဒီလိုမျိုးဒါမျိုး physically လုပ်လို့မရဘူးပေါ့နော်ကဲဒါဆိုလို့ရှိရင် interface ဆိုတာဟောနားလည်းမလို့ထင်ပါတယ်ဒီညမှာ fetch API ဆိုတာတော့သူက software interface ဖြစ်ပါတယ် hardware interface မဟုတ်ဘူးပေါ့နော်ကျွန်တော်တို့ဒီ API ဆိုတဲ့အကြောင်းကိုနောက် server ပိုင်းရောက်လာလို့ရှိရင်ထူလေ့လာသွားမှာဖြစ်ပါတယ် server နဲ့ပတ်သက်လာလို့ရှိရင် API ဆိုတာကကို data LAN ယူလို့ရတဲ့ interface ကိုဆိုလိုခြင်းဖြစ်ပါတယ်အခုကနားလည်ထားစရာမလိုပါဘူးနောက် server ပိုင်းရောက်လာလို့ရှိရင်ကျွန်တော်ရှင်းပြသွားပါမယ်ကျွန်တော်တို့အနေနဲ့အခုဒီ fetch API ထဲမှာ
ာဘာတွေပါလာလဲဆိုတာကိုကြည့်ကြည့်ရအောင်ပါအခုဒီ Mozilla website မှာတော့ကြည့်လိုက်မယ်ဆိုလို့ရှိရင် fetch API ထဲမှာသူကဒီ fetch ဆိုတဲ့ငွေကိုရပါလာတဲ့ method ရှိပါတယ်ပြီးလို့ရှိရင်ဒီ header ဆိုတာရှိတယ် request ဆိုတာရှိတယ်ပြီးလို့ရှိရင် response ဆိုတဲ့ object တွေရှိပါတယ်ကျွန်တော်တို့ဒီနေရာမှာတော့အထူးအနေဖြင့်ဒီ fetch ဆိုတဲ့ငွေကိုရပါလာတဲ့ method ကိုလေ့လာသွားမှာဖြစ်ပါတယ်အခုဒီ fetch API မှာပါလာတဲ့ interface တွေကဒါတွေဖြစ်တယ်ဆိုလို့ရှိရင်ခုနကကျွန်တော်ကြည့်ခဲ့တဲ့ဒီပုံပြန်ကြည့်အောင်ပါအခုဒီ visual set 4ထဲမှာဒီ cloud က interface တခုဖြစ်မယ်ပေါ့နော်အဲ interface မှာမှသူက interface တတိလေးတွေထပ်ပါမယ်ပေါ့နော်ဒါလည်း interface တခုဒါလည်း interface တခုပေါ့နော်သူ့ကိုဒါမျိုးလှည့်လိုက်မယ်ဆိုလို့ရှိရင်ဒီ function လေးရမယ်ပေါ့နော်ကျွန်တော် programming မှာဆိုလို့ရှိရင်လည်းဒီ response ဆိုလို့ရှိရင်ကြည့်ကြည့်ပါသူက fetch api မှာပါလာတဲ့ object တခုဖြစ်ပါတယ်အဲ့ဒီ object က interface object ဖြစ်မယ်ပေါ့နော်အဲ့လိုတွေးယူလို့ရပါတယ်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီ fetch method ကိုဘယ်နေရာမှာသုံးလဲဆိုကြည့်အောင်ပါ fetch method ကိုကျွန်တော်တို့အထူးသဖြင့်ဒါမျိုး client server architecture မှာပေါ့เนาะကျွန်တော်တို့ရဲ့ application ကနေ server တစ်ခုခုကို data တွေလမ်းယူတာပဲဖြစ်ဖြစ် data အတစ်ပို့တာပဲဖြစ်အဲ့လိုမျိုးနေရာမှာသုံးလို့ရပါတယ်တခြားသုံးလို့ရတဲ့နေရာတွေအများရှိပါသေးတယ်ဒါပေမဲ့ဒီလိုမျိုး client server architecture မှာ data တွေပို့တဲ့ data တွေလမ်းယူတဲ့ပေါ့เนาะအမှားအသုံးများတာဖြစ်ပါတယ်အခုကျွန်တော်ကြည့်မဲ့ဒီ fetch function ကလေအရင်တုန်းကမရှိခဲ့ပါဘူးအဲ့ဒါမရှိခဲ့တုန်းကကျွန်တော်ဘာသုံးခဲ့ရလဲဆိုလို့ရှိရင်ဒီ XML HTTP request ဆိုတာသုံးခဲ့ရပါတယ်အခု fetch ပေါ်လာပြီးတဲ့နောက်ဒါကိုတိတ်မသုံးကြတော့ပါဘူးဒါပေမဲ့တချို့အရန်ကြီးဟောင်းတဲ့ web application မှာတော့ဒါတွေကိုသုံးနေစေရှိတာဖြစ်ပါတယ်သူနဲ့သူနဲ့အလုပ်လုပ်တာနည်းနည်းပပဆင်ပါတယ်ဒါပေမဲ့သူကပို့ပြီးတော့မှ modern ဖြစ်တယ်ပေါ့နော် flexible လည်းဖြစ်တယ်သုံးရတာလည်းပို့ပြီးမှလွယ်ကူပါတယ်ကျွန်တော်တို့ဟိုအရင်တုန်းက web application နဲ့လုပ်ခဲ့တုန်းကလေဒီ fetch API မပေါ်ခင်ခဲ့တုန်းကပေါ့နော်ဒီ XML HTTP request ကိုတုံးပြီးမှ programming တွေလုပ်ခဲ့ပါတယ် web မှာပေါ့နော်အဲ့လိုလုပ်ခဲ့တော့အရန်ကိုနာမည်ကြီးခဲ့တဲ့ဒီ AJAX ဆိုတဲ့စကလုံးရှိခဲ့ပါတယ် AJAX ဆိုတာဘာလို့ဆိုလို့ရှင်လဲဆိုလို့ရှင် asynchronous javascript and XML ကိုအတူကောက်ရေးသားခြင်းဖြစ်ပါတယ်သူရဲ့အတိတ်ပဲကဒီ XML HTTP request ကိုတုံးပြီးတော့မှ dynamic ဖြစ်တဲ့ web page တွေကို programming လုပ်တာကိုဆိုလိုခြင်းဖြစ်ပါတယ်။အခုနောက်ပိုင်းတော့ဒါကိုတိတ်ပြီးတော့မကြားရတော့ပါဘူးဒီ fetch ပေါ်လာတဲ့နောက်ပိုင်းပေါ့နော်။ကဲဒါဆိုလို့ရှိရင်ဒီ fetch API မှာပါလာတဲ့ဒီ fetch method ကိုဘယ်လိုသုံးရမလဲဆိုတာကိုကြည့်ကြည့်အောင်ပါ။အခုအဲ့ဒါလေးကိုမကြည့်ခင်ကျွန်တော်တို့လေဟို episode 97နဲ့92မှာဒီ auto complete ဆိုတဲ့ tutorial လုပ်ခဲ့တယ်ဟုတ်သူကဘယ်လိုမျိုးလဲဆိုလို့ရှိရင်ဒီ application တွေဖြစ်ပါတယ်ဥပမာကျွန်တော်တို့မှာတစ်ခုခုရှာလိုက်မယ်ဆိုလို့ရှိရင်ထားလိုက်ပါတော့ jacket လို့ရှာလိုက်မယ်ဆိုရင် jacket တွေပြပေးတယ် monitor လို့ရှာပေးလိုက်မယ်ဆိုလို့ရှိရင် monitor လေးပြပေးပြီเนาะဒါကိုလုပ်ခဲ့ပါတယ်နားမလည်ဘူးဆိုလို့ရှိရင်ဒီဟာတစ်ခုကိုအရင်ကြည့်စီခြင်းပါတယ်မဟုတ်လို့ရှိရင်ကျွန်တော်တို့မှာရှင်းပြတော့နားလည်ခြင်းမှာနားလည်ပါလိမ့်မယ်အဲ့ဒါမှာကျွန်တော်လုပ်ခဲ့တာကဒီဟာလေးဖြစ်ပါတယ်သူရဲ့ code ပေါ့เนาะအဲ့ဒါမှာကျွန်တော်ကဘာလုပ်ခဲ့လဲဆိုလို့ရှိရင်သူ့မှာရှာမဲ့ data တွေကိုဒီ fake store api ဆိုတဲ့ဒီ website ပေါ့เนาะအဲ့ဒီ website ကနေကျွန်တော်တို့ copy ကူးယူခဲ့ပါတယ်သူ့ကိုဘယ်လိုလုပ်ယူခဲ့လဲဆိုလို့ရှိရင်ဒီနေရာမှာ http ကနေစပြီးတော့မှဒီ products ဆိုတဲ့ပေါ့เนาะ s မှာဆုံးတဲ့ဟာဒီအနောက်က slash တက်မပါပဲနဲ့အဲ့ဒီဒီ copy လုပ်လိုက်ပြီးတော့မှကျွန်တော်က browser မှာပေါ့เนาะဒါမျိုးလေးပဲ paste လုပ်ထည့်လိုက်ပြီးတော့မှသူက json နဲ့ return လုပ်ပြီးတော့တွေ့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီလိုမျိုးပေါ့နော် manually ပေါ့နော်ဒါမျိုး copy ကို control c ပြီးလို့ရှင်ကျွန်တော်ရဲ့ code ကိုပြန်သွား control v လုပ်ပြီးတော့မှဒီ variable ပေါ်မှာတင်ခဲ့ပါတယ်အခုဒီ tutorial မှာတော့ဒီ data ကိုလေကျွန်တော်အနေနဲ့အဲ့လိုမျိုး copy ကူးပြီးတော့မှဒီမှာ paste လာလောက်တာမဟုတ်ဘဲနဲ့ fetch function ကိုတုံးပြီးတော့မှအဲ့ဒီ website ကိုဆက်သွယ်ရအောင်ဘယ် website ဖြစ်မလဲဒီ fake store api ဆိုတဲ့ website ပေါ့နော်သူရဲ့ server ဖြစ်မယ်ပေါ့နော်သူရဲ့ server ကိုဒီ method ကိုတုံးပြီးတော့မှဆက်သွယ်မယ်ဆက်သွယ်ပြီးတော့မှဒီ data ကိုဒီ fetch နဲ့ land ယူရအောင်ပါဒီ video ကိုမကြည့်ခဲနောက်ထပ်ကျွန်တော်ကြည့်စီချင်တာကဒီ promise နဲ့ပတ်သက်တဲ့ဒီအရှိကဗီဒီယို၃ခုကိုအရင်ကြည့်စီချင်ပါတယ်ဘာဖြစ်လို့လဲဆိုလို့ရှိရင် fetch ကနေ return ဖြစ်လာတဲ့တန်ဖိုးကဒီမှာကြည့်ကြည့်လိုက်မယ်ဆိုရှင်သူက promise ဖြစ်ပါတယ် fetch က promise ကို return လုပ်ပါတယ်အဲကြောင့်မလို့ promise ကိုနားလည်မှသူဘယ်လိုအလုပ်လုပ်တယ်ဆိုတာနားလည်ပါလိမ့်မယ်အဲကြောင့်မို့ဒီ video ၃ခုကိုအရင်ကြည့်စီခြင်းပါတယ်ကဲဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်အခုဒီ product ဆိုတဲ့ variable မှာတင်ထားတဲ့ဒီ array ရောအဲ့ဒီ variable ရောဒါမျိုးခောက်လိုက်ပြီးတော့မှကျွန်တော်ဖြတ်လိုက်ပါတော့မယ်။ဘာဖြစ်လို့လဲဆိုရင်သူ့ရဲ့တန်ဖိုးကိုကျွန်တော်တို့ fetch ကိုတုံးပြီးတော့မှ land ယူမှာဖြစ်ပါတယ်။ပထမဆုံးအနေနဲ့ fetch ရဲ့ syntax ကိုယဉ်ကြည့်အောင်ပါ။
သူရဲ့ syntax ကဘာလဲဆိုလို့ရှိရင်ဒီလိုမျိုးလေးဖြစ်ပါတယ် function ပေါ့နော် function မှာပထမ parameter က resource ဆိုတဲ့ parameter ဖြစ်ပါတယ်အဲ့ဒီဟာထည့်ကိုထည့်ပေးရပါမယ်သူကဘာဖြစ်မလဲဆိုလို့ရှိရင်ဘယ် server ပေါ့နော်ဘယ် website ကနေ LAN ယူခြင်းတလဲဆိုတဲ့အဲ့ဒီ server ရဲ့ address ဖြစ်ပါတယ်ပြီးလို့ရှိရင် the init ဆိုတာကသူက object ဖြစ်ပါတယ်သူကoptional ပါ optional ဆိုတာမထည့်ပေးလဲရပါတယ်ဒါပေမဲ့သူကကြတော့ထည့်ကိုထည့်ပေးရပါမယ်ဒီ resource အတွက်အခုကျွန်တော်တို့သုံးမဲ့ဟာကဒီ URL လေးဖြစ်ပါတယ်ဒါမှလည်း fix to API မှာတော့သူက fetch နဲ့ပြထားတာကိုတွေ့ရမှာဖြစ်ပါတယ်ဒီတစ်ခုလုံးမဟုတ်ဘူးเนาะဒီအနောက်က slash did မပါဘူးအဲ့ဒီ slash did ပါလို့ရှင်လေသူက product တစ်ခုကိုပဲပြပေးပါတယ်အဲ့ဒါမပါဘူးဆိုလို့ရှင် product အများကြီးကိုပြပေးတယ်ဗောနော်ကျွန်တော်လိုချင်တာဒါပါအဲ့တော့ဆိုရင်အဲ့ဒါကို copy လုပ်လိုက်ပြီးတော့မှကျွန်တော်ကဒီနေရာမှာ variable တစ်ခုကိုတတ်မှတ်လိုက်ပါမယ်ထားလိုက်ပါတော့ resource ဗောနော်ပြီးလို့ရှင် string အထက်မှာကျွန်တော်အဒီ URL ကို paste လုပ်ထည့်လိုက်ပါမယ်အဲ့ဒါကိုကျွန်တော်ကဒီအထက်မှာထည့်ပေးလိုက်မယ်ဗောနော်ဒါက variable ဆိုတော့ဘယ်ဟာပေးပြရပါတယ်ဒါကိုကျွန်တော်ဒါမျိုး URL လို့ပေးလဲကိစ္စမရှိဘူးဗောနော်ဟုတ်ပြီဒါဆိုရှင် fetch ကဘာကို return လုပ်တယ်လဲဆိုရှင် promise ကို return လုပ်ပါတယ်ဆိုတော့ကကြတော့သူ့စီကနေတန်ဖိုးတစ်ခုခုထွက်လာမယ်ဟုတ်သူ့အထက်မှာသူ resolve လုပ်လိုက်တဲ့အချိန်ကြလို့ရှင်ပေါ့နော်အဲ့ဒီအချိန်မှာကျွန်တော်တို့ကအဲ့ဒီကနေပြန်လာတဲ့ data ကို product ဆိုတဲ့ variable မှာတင်ထားခြင်းနဲ့ပေါ့နော်အဲ့ဒါဆိုလို့ရှင်နားလည်မလို့ထင်ပါတယ်ဒီအရှိက promise တွေကိုကြည့်ပြီးတဲ့အတူတွေပေါ့နော်ဒါဆိုလို့ရှင်သူက promise ကို return လုပ်တယ်ဆိုတော့ကျွန်တော်အနေနဲ့အဲ့ဒီ promise object မှာကျွန်တော်ဘာလုပ်လို့ရတယ်လဲ dot then ကိုခေါ်ထားလို့ရတယ်လေပြီးလို့ရှိရင်သူ့အထက်မှာကျွန်တော်တို့ကဒါမျိုး callback function တစ်ခုကိုထည့်ပေးလိုက်မယ်ဆိုလို့ရှိရင်ဒီ promise ကတစ်ချိန်ချိန်မှာပေါ့နော် resolve ဖြစ်သွားတဲ့အချိန်ကြလို့ရှိရင်ဒီ callback function ကိုခေါ်ပေးมาဖြစ်ပါတယ်တကယ်လို့များသူ့အထက်မှာ reject ဖြစ်ခဲ့တယ်ဆိုလို့ရှိရင်တော့ပေါ့နော် network ပြဿနာဖြစ်နေတာပဲဖြစ်ဖြစ် internet connection ကျတော့တာပဲဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးဖြစ်ခဲ့တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ error မတက်အောင်ဘာနဲ့ဖန်ထားမလဲဆိုလို့ရှိရင်ဒီ dot then ကိုခေါ်လိုက်လို့ရှိရင်ဘာပြန်ထွက်လာလဲ promise ပြန်ထွက်လာတယ်ဒါကိုအရှေ့ရဗီဒီယိုတွေမှာကျွန်တော်ဒေးစီရှင်းပြထားပါတယ်အဲ့ဒီ promise မှာကျွန်တော်က dot catch ကိုဒါမျိုးခေါ်လိုက်အောင်ပါပဲသူ့အထက်မှာလည်းကျွန်တော်ကဘာထည့်ပေးလိုက်မလဲ callback function တခုထည့်ပေးလိုက်မှာဖြစ်ပါတယ်အခုဒီ fetch function ကလေ promise ကို return လုပ်မှာဟုတ်တယ်ဟုတ်အဲ့ဒီ function အထက်မှာသူ့အာနဲ့သူတစ်ချိန်ချိန်မှာသူ့အာနဲ့သူ resolve ကိုခေါ်သူ့အာနဲ့သူ reject ကိုခေါ်သွားပါလိမ့်မယ်အရင်တော့ video မှာကျတော့ကျွန်တော်ကကျွန်တော်တို့ promise ကိုလုပ်ခဲ့တယ်ပေါ့နော်အခုဒါကျတော့သူများလုပ်ထားပြီးသား promise ကိုကျွန်တော်ယူသုံးတယ်ပေါ့နော်အဲ့လိုမျိုး promise ကတစ်ချိန်ချိန်မှာ resolve ဖြစ်လား reject ဖြစ်လားသူတို့အာနဲ့သူတို့ gain တွေ့มาဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့ကစောင့်နေုံပဲရှိပါတယ်စောင့်နေပြီးတော့မှသူ့မှာ resolve ဖြစ်ခဲ့ရတယ်ဆိုလို့ရှိရင်ဒီလိုမျိုးပုံစံရေးထားတယ်ဆိုလို့ရှိရင် dot then အထဲမှာရှိတဲ့ function ကို copy မယ်သူ့မှာ reject ဖြစ်ခဲ့ရတယ်ဆိုလို့ရှိရင်ပေါ့နော်ဒီအထဲမှာရေးထားတဲ့ callback function ကို copy มาဖြစ်ပါတယ်အဲ့ဒါတော့သူများရေးပြီးသား promise ကို return လုပ်တဲ့ function ကိုတုံးတာနဲ့ကိုယ့်အနေကို function တစ်ခုရေးပြီးတော့မှ promise ကို return လုပ်တဲ့ function တုံးတာနည်းနည်းกว่าတော့ပေါ့နော်သူများရေးပြီးသားဆိုတော့သူ့အထဲမှာ resolve တွေ reject တွေသူ့ကိုသူခေါ်ရမယ်အဲ့ဒါကိုကျွန်တော်တို့ကဒါမျိုးစောင့်ဖမ်းနေုံရှိတယ်ပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင် the fetch function ရဲ့ promise ကတစ်ချိန်ချိန်မှာ resolve ဖြစ်ခဲ့တဲ့အချိန်ကြလို့ရှိရင် the dot then အထက်မှာထည့်ထားတဲ့ callback function copy မှာဖြစ်ပါတယ်အဲ့လို copy တဲ့အချိန်မှာသူကနေ parameter တစ်ခုထည့်ပေးလိုက်မှာဖြစ်ပါတယ်အဲ့ဒီ parameter က respond object ဖြစ်ပါတယ်အခုဒီ parameter ဆိုတော့ကျွန်တော်ကြိုက်လို့နာမည်ပေးလို့ရပါတယ် respond လို့ပဲကျွန်တော်ပေးလိုက်ပါမယ် respond object ကဘယ်လိုမျိုးလဲဆိုလို့ရှိရင်ခုနကကျွန်တော်တို့ကြည့်ခဲ့တဲ့ဘယ်ဟာဖြစ်ပါမလဲဆိုလို့ရှိရင် back ကိုပြန်သွားလိုက်မယ်ဒီဟာလေးဖြစ်ပါတယ်ဒါမဟုတ်ပါဘူးဒီဟာလေးပါဒါမှဒီ respond object ဖြစ်ပါတယ်အဲ့ဒီ respond object မှာဘာတွေပါလဲဆိုလို့ရှိရင်ဒီအောက်က property တွေပါပါတယ်ပြီးလို့ရှိရင် method တွေလည်းပါပါသေးတယ်အဲ့ method ထဲမှာကျွန်တော်တို့ကဘာကိုသုံးလို့ရမလဲဆိုလို့ရှိရင်ဒီ .json ဆိုတဲ့ဟာကိုသုံးရမှာဖြစ်ပါတယ်ဟုတ်ပြီဒါဆိုရှင်ဒါကိုသုံးကြည့်ရအောင်ပါအခုသူက respond object ဖြစ်မှာပေါ့နော်ဒီ respond object ဖြစ်ပါတယ်အဲ့ဒါမှာပါပြီးသား method တစ်ခုက .json ဆိုတဲ့ဟာဖြစ်ပါတယ်အဲ့ဒါကဘာလဲဆိုလို့ရှင်ဒီ server ကနေပြန်လာတဲ့ပေါ့နော် data ကို json ပြောင်းပေးလိုက်တာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်ဒီမှာလုပ်ကြည့်လိုက်ပါမယ်ဒီမှာ variable တစ်ခုကျွန်တော်ထားလိုက်ပါမယ် response data ပေါ့နော်အဲ့လိုပြီးပြီးလိုက်ပြီးမှသူကို respond ကအခုက object ဖြစ်မယ်ပေါ့နော်အဲ့ဒီ object မှာငကိုတွေကပါလာပါလေ json ဆိုတဲ့ method ရှိပါတယ်မှာကြည့်ပါ vs code တော့မှာကျွန်တော်တခါလဲပြပေးပါတယ်အဲ့ဒီ method ကိုကျွန်တော်ခေါ်လိုက်အောင်ပါပဲပြီးလို့ရှိရင်အဲ့ဒါကို console.log လုပ်ကြည့်ရအောင်ပါခု response data ကိုကျွန်တော် console.log လုပ်လိုက်ပါမယ်
ခုဒီ catch ကဒါမျိုး empty ထားတာမဟုတ်ဘဲနဲ့ catch error တခုခုဖြစ်ခဲ့တယ်ဆိုရင်ပေါ့နော်အဲ့ဒါကိုကျွန်တော်ကဒီမှာ error ကိုအဲ့လိုဖတ်လိုက်ပါမယ်ပြီးလို့ရှိရင်ဒီညမှာ console.log inside catch ပေါ့နော်အဲ့လိုလုပ်ပြီးတော့မှအဲ့ဒီ error ဖြစ်ခဲ့တယ်ဆိုလို့ရှိရင်အဲ့ဒါကို console.log လုပ်လိုက်ပါမယ်ကဲအခုတော့ကျွန်တော်တို့အနေနဲ့ fetch API ထဲကပေါ့နော် fetch function ကိုတုံးပြီးတော့မှ fix.api.com ရဲ့ server ကိုဆက်သွယ်လိုက်ပါတယ်သူကသူ့ရဲ့အထက်မှာသူ့အန်တူဆက်သွယ်ပြီးတော့မယ်ပေါ့နော်အခုဒီ fix.api.com ရဲ့ server ဘယ်မှာရှိလဲကျွန်တော်မသိပါဘူး USA မှာရှိသလား Europe မှာရှိသလား Africa မှာရှိလားကျွန်တော်မသိပါဘူးဒါပေမဲ့အဲ့ဒါတွေကျွန်တော်တို့တွေးနေကြရမလို့ပါဘူး fetch ကနေသူ့ရဲ့အထက်မှာအလုပ်လုပ်တော့မှာဖြစ်ပါတယ်ခုနကကျွန်တော်တို့ကြည့်လိုက်တဲ့ဒီ visual set လို့ပေါ့နော်သူ့အထက်မှာ set တယ်ဘယ်လိုလုပ်သွားဆိုတော့ကျွန်တော်သိကြရမလို့ဘူးဒီ cloud လေးကိုလဲလိုက်ရုံနဲ့အဲ့ဒီ function တွေကိုကျွန်တော်ရတယ်ပေါ့နော်အခုဒီ fetch လဲအဲ့လိုပဲဖြစ်ပါတယ်ဟုတ်ပြီ तू က promise ကို return လုပ်မှာဟုတ်အဲ့ဒီ promise ကတစ်ချိန်ချိန်မှာ resolve ဖြစ်ခဲ့တယ်ဆိုလို့ရှိရင်ဒီပုံစံနဲ့ရေးထားရင် dot then အထက်မှာရှိတဲ့ callback function ကို call ပေးမယ်အဲ့လို call လိုက်တဲ့အချိန်ကျလို့ရှိရင်အဲ့ဒီ function ကို तू က response object တစ်ခုကို parameter အနေနဲ့ထည့်ပေးလိုက်မှာဖြစ်ပါတယ်အဲ့ဒီ response object မှာငိုတရားပါပြီးသားပါရှိတယ်လဲဆိုလို့ရှိရင် dot json ဆိုတဲ့ method ရှိပါတယ်အဲ့ဒါကိုကျွန်တော်ဒီအထက်မှာ call လိုက်တယ်ပေါ့နော်ပြီးလို့ရှိရင်ဒီ variable မှာတင်ထားတယ်အဲ့ဒါကိုကျွန်တော် console တော့လုပ်တယ်အခုဒါကိုကျွန်တော် save လိုက်ပါမယ်တော့ကြည့်ရအောင်ပါကျွန်တော် console မှာဘယ်လိုပေါ်ပါမလဲဟုတ်ပြီဒီမှာသူက promise pending ဆိုရဟောတွေ့ရမှာဖြစ်ပါတယ်အဲ့ဒါကဘာဖြစ်လို့လဲကျွန်တော်ဒီမှာ console တော့လောက်လုပ်ထားတယ်ပါမလဲအခုဒါကိုပို့တိတာတော့အောင်ကျွန်တော်ဒီမှာ data from server ဆိုပြီးတော့မှလုပ်လိုက်ပါမယ်ခေါ်မှာခံလိုက်ပြီးတော့မှ save လိုက်ပါမယ်ကြည့်ကြည့်ပါ data from server promise pending ပေါ့နော်ဘာဖြစ်လို့ promise ကြီး return လုပ်နေပါလဲပေါ့နော်သူက promise return လုပ်တယ်သူ့မှာကျွန်တော် then call လိုက်တယ်ဒါဆိုလို့ရှိရင်ဒီ json method ကလည်း promise ကို return လုပ်တာပဲနေမှာပေါ့နော်တော့ကြည့်လိုက်ရအောင်ဒီမှာသူပြောထားပါတယ်ဒီ method ကလည်း return a promise တဲ့နော် that resolve with the result of passing the response body text as json ပေါ့နော်ဒါဆိုသူကလည်းဘာကို return လုပ်တယ်လဲ promise ကို return လုပ်တယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီအရှိမဘာကိုကြည့်ခဲ့တယ်လဲ promise တွေအများကြီးကြည့်ခဲ့ပါတယ်အဲ့ဒါဆိုရှင်ဒီ dot then ကို call လိုက်တဲ့အချိန်မှာသူ return ဖြစ်လာတာဘာလဲ promise ပဲလေဟုတ်တယ်ဟုတ်အဲ့ဒါကိုကျွန်တော်တို့က promise chain name ကိုတုံးပြီးတော့မှလုပ်သွားလို့ရတယ်လေအဲ့ထက်မှကျွန်တော်ကဒါမျိုး callback function တကူထည့်ပေးလိုက်ပါမယ်ဒါဆိုလို့ရှိရင်ကျွန်တော်အနေနဲ့ဒီနေရာမှာဘာကို console.log လုပ်ချင်လဲဒီမှာ inside second then လို့ပဲကျွန်တော်အခုလောလောဆယ် console.log လုပ်လိုက်ပါမယ်ဟုတ်ပြီဒါဆိုလို့ရှင်တော့ကျွန်တော် save လိုက်ပါမယ်အခု console.log ကနှစ်ခုတွေ့ရမှာဖြစ်ပါတယ်ဒီပထမတစ်ခုကဘယ်ရလဲဆိုလို့ရှင်ဒီဟာလေးဖြစ်မယ်ပေါ့နော်ဒုတိယတစ်ခုကဒီထဲရဖြစ်ပါမယ်အခုဒီမှာကျွန်တော်က promise ကို chain လုပ်ထားပါတယ်အဲ့လို dot then dot then နဲ့ chain လုပ်ထားတဲ့အချိန်ကြာလို့ရှင်ဒီဒုတိယ dot then မှာရှိတဲ့ callback ကိုဒီပထမ dot then အထဲမှာရှိတဲ့ callback function အထဲမှာပေါ့နော်ဒါမျိုး promise ကိုreturn လုပ်ခဲ့တဲ့ solution အဲ့ဒီ promise p ဝါမှာဒါကို run ပေးမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒီဟာကို run တဲ့အချိန်ကျလို့ရှိရင်ဒီအထက်မှာ promise က resolve ဒါမှမဟုတ် reject ဖြစ်သွားမှာပေါ့နော်အခုကျွန်တော်ဒီမှာလုပ်ချင်တာကဒီ dot then အထက်မှာရှိတဲ့ promise ကနေပေါ့နော်အခုဒီကောင် promise ဖြစ်ပါတယ်သူကတစ်ချိန်ချိန်မှာ resolve ဖြစ်သွားမှာ promise ပေါ့နော်အဲ့ဒီ resolve ကနေပြန်ထွက်လာမဲ့ data ကိုဒီအထက်မှာကျွန်တော်ကတုံးချင်ပါတယ်ပေါ့နော်ဒီ callback function မှာ parameter နဲ့ထည့်ချင်တယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ဒီအရင်က promise chainနေဗီဒီယိုမှာကြည့်ခဲ့တယ်လို့ပဲဒီမှာဘာမမိကိုအရေးကြီးပါတယ် return ကိုမမိခဲ့ဖို့အရေးကြီးပါတယ်ဘာကို return လုပ်မလဲဆိုလို့ရှင်အဲ့ဒီ promise ကို return လုပ်လိုက်မှာဖြစ်ပါတယ်အဲ့ဒါဆိုလို့ရှင်ဒီ dot then အထက်မှာရှိတဲ့ callback function ကိုဒီ dot then အထက်မှာရှိတဲ့ callback function အထက်မှာကျွန်တော်ကအဲ့ဒီ promise ကို return လုပ်ထားတယ်ဆိုလို့ရှင်တကယ်လို့များတစ်ချိန်ချိန်မှာအဲ့ဒီ promise က resolve ဖြစ်သွားတဲ့အချိန်အဲ့ဒီသူ့ရဲ့ resolve တန်ဖိုးပေါ့နော် resolve ကနေထွက်လာတဲ့တန်ဖိုးကိုဒီလိုမျိုး return လုပ်လိုက်တဲ့အချိန်ကြလို့ရှင်ဒီလိုပုံစံရေးထားတော့ဒီ function ကို call တဲ့အချိန်ကြလို့ရှင်သူ့ရဲ့ parameter ကိုအဲ့ဒီ promise ကနေပေါ့နော်ပြန်ထွက်လာတဲ့ resolve တန်ဖိုးကို parameter အနေနဲ့ထည့်ပေးလိုက်မှာဖြစ်ပါတယ်ဒီအရကိုကျွန်တော်ဒီ promise chaining video မှာအသေးစိတ်ရှင်းပြထားပါတယ်နားမလည်ဘူးဆိုလို့ရှင်အမှားပြန်ကြည့်နိုင်ပါတယ်ဟုတ်ပြီဒါဆိုလို့ရှင်အခုဒီမှာကျွန်တော်က products ကို console.log လုပ်လိုက်ပါတယ်ဒါဆိုလို့ရှင်တွားကြည့်ရအောင်ပါကျွန်တော်အခုဒါကို save လုပ်ပါတော့မယ်ကျွန်တော်တွားကြည့်မယ်တွေ့တဲ့အတိုင်းပဲပထမတော့ဒီ data from server ဆိုတာဘယ်ကနေဖြစ်ပါလဲတကောင်ဖြစ်ပါတယ်အခုဒါကိုကျွန်တော်တို့မလို့တော့ပါဘူးပေါ့နော်ဒါကိုဖြတ်လိုက်ပါတော့မယ်အခုဒီမှာထွက်လာတဲ့ဟာကိုကြည့်ကြည့်ပါ inside second then မှာဘာတွေပါလာပါလဲ
ဒီမှာပြထားတဲ့ data တွေအကုန်လုံးဒီကိုရောက်လာတာကိုတွေ့ရမှာဖြစ်ပါတယ်။နည်းနည်းလေးရှုပ်သွားတယ်ဆိုလို့ရှိရင်ပြန်ကြည့်ရအောင်ပါ။ပထမဦးဆုံးလွယ်ဝအောင်ပေါ့နော်ကျွန်တော်ဒါတွေအကုန်ဖြတ်လိုက်ပါမယ်။ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော် fetch function ကိုခေါ်တယ်။ခုနကကြည့်ခဲ့တဲ့အတိုင်း fetch function မှာပထမ parameter ကိုကျွန်တော်ထည့်ကိုထည့်ပေးရမယ်။အဲ့ parameter ရဲ့တန်ဖိုးကကိုဘယ် server ကိုဆက်သွယ်မလဲဆိုတော့သူ့ရဲ့server ရဲ့ address ဖြစ်မှာပေါ့နော်သူရဲ့ url ဖြစ်ပါမယ်ဒါကိုကျွန်တော်ကဒီမှာ url ဆိုတဲ့ variable မှာတင်ထားပါတယ်ကျွန်တော်ဆက်သွယ်ချင်တဲ့ server ရဲ့ address ကဒီ address ဖြစ်ပါတယ်အဲ့ဒါကိုဒီအထက်ထည့်လိုက်မယ်သူက promise ကို return လုပ်တဲ့သူဆိုတော့ကျွန်တော်ခုနကတော့လိုမျိုး .then ကိုဒါမျိုးနားထောင်ထားလိုက်ပါတယ်ပေါ့နော်နားထောင်ထားလိုက်တဲ့ဒါဆိုလို့ရှိရင်သူရဲ့ promise တစ်ချိန်ချိန်မှာ resolve ဖြစ်ခဲ့တဲ့အချိန်ကြာလို့ရှိရင်ပြီးရင်ဒီလိုပုံစံနဲ့ရေးထားတယ်ဆိုလို့ရှိရင်ဒီပထမ .then အထက်မှာထည့်ပေးလိုက်တဲ့ callback function ခေါ်ပြီးမှဖြစ်ပါတယ်အဲ့လိုခေါ်လိုက်တဲ့အချိန်ကြာလို့ရှိရင်သူက response ဆိုတဲ့ object ကိုကိုထည့်ပေးလိုက်မှာဖြစ်ပါတယ်အဲ့ဒီ response object မှာသူကအမျိုးမျိုးပါပါတယ်ပေါ့နော်သူရဲ့အထက်မှာ server ကနေပြန်လာတဲ့ data လည်းပါတယ်အဲ့ဒီ data ကိုဘာလုပ်လို့ရရမယ်ဆိုတော့ပေါ့နော် method တွေအများကြီးရှိပါတယ်ပေါ့နော်ဒီမှာကြည့်လိုက်မယ်ဆိုတော့ method တွေရှိတယ် property တွေရှိတယ်အဲ့ဒီ server ကနေပြန်လာတဲ့ data နဲ့အလုပ်လုပ်လို့ရအောင်သူလုပ်ပေးထားတဲ့ဟာတွေပေါ့နော်ဟုတ်ပြီဒါဆိုရင်သူက response object ကိုထည့်လိုက်တယ်အခုကျွန်တော်တို့ကဒီ server ကနေ json ကို return လုပ်လာမယ်ဆိုတဲ့ဟာတိနေတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကအဲ့ဒီ response မှာရှိတဲ့ json ဆိုတဲ့ method ကိုခေါ်လိုက်ပြီးတော့မှအဲ့ဒီသူ့ရဲ့ response object ထဲကနေကျွန်တော်ကအဲ့ဒီ json data ကိုလမ်းယူလိုက်တာပေါ့နော်အဲ့လိုလမ်းယူလိုက်တဲ့အချိန်မှာ तू ကလည်းဘာကို return လုပ်တယ်ဆိုရှင် promise ကို return လုပ်တဲ့ function ဖြစ်ပါတယ်အဲ့ကြောင့်မလို့ကျွန်တော်ကနောက်ထပ် then တစ်ခုကိုဒါမျိုးချိန်လိုက်တာဖြစ်ပါတယ် promise chaining ကိုတုံးပြီးတော့မှာပေါ့နော်အဲ့လိုချိန်လို့ရှိရင်ကျွန်တော်ကဒီပထမ then ကနေအဲ့ဒီ promise ကို return လုပ်ပေးဖို့အရေးကြီးပါတယ်အဲ့လိုမျိုးအဲ့ဒီ promise ကို return မလုပ်ပေးဘူးဆိုလို့ရှိရင်နောက်ထပ် then အထဲမှာရှိတဲ့ callback function ကိုခေါ်တဲ့အချိန်ကြာလို့ရှိရင် तू ကဘာမှ parameter ကိုထည့်ပေးလိုက်မှာမဟုတ်ပါဘူးသူရဲ့တန်ဖိုးက undefined ဖြစ်မှာဖြစ်ပါတယ်အဲ့ကြောင့်မလို့ဒီမှာ return ကိုမမိခဲ့ဖို့အရေးကြီးပါတယ်ဟုတ်ပြီအဲ့ဒီ promise ကို return လုပ်လိုက်တယ်ပေါ့နော်ဒီ promise က resolve ဖြစ်သွားတဲ့အချိန်ဒါမှမဟုတ် reject ဖြစ်သွားတဲ့အချိန်ကြာမှာ reject ဖြစ်တော့ဒီအထက်ဝင်လာမှာပေါ့နော် तू က resolve ဖြစ်သွားတဲ့ထားလိုက်ပါတော့ resolve ဖြစ်သွားတဲ့အချိန်ကြာမှာဒီ dot then အထက်မှာရှိတဲ့ callback function ခေါ်ပြန်မှာဖြစ်ပါတယ်အဲ့လိုခေါ်လိုက်တဲ့အချိန်ကြာလို့ရှိရင်ဒီ promise ကနေ तू ကသူ့အထက်မှာ तू က resolve ကိုခေါ်လိုက်မှာပေါ့နော်အဲ့ resolve ခေါ်လိုက်လို့ခုနကကျွန်တော်ဒီမှာပြသွားလို့ပဲသူ့အထက်မှာဒါမျိုးထည့်ပေးလိုက်တဲ့ data ပေါ့နော်ဒီမှာတော့ product ဆိုတဲ့ data json data ဖြစ်မှာပေါ့နော်ဒါတော့သူ့အနေနဲ့သူ့အဲ့အထက်မှာလုတ်ပေးသွားမှာပါသူက resolve ဖြစ်လာမှာပေါ့နော်အဲ့ဒီ resolve ဖြစ်လာတဲ့ data ကိုကျွန်တော်ကဒီမှာဒါမျိုး parameter အနေနဲ့ line ယူလိုက်ရုံပါပဲသူ့ဆီကနေထွက်လာတဲ့ data ကိုပေါ့နော်အဲ့ဒါကိုဒီမှာကျွန်တော်က console.log လုတ်လိုက်ပါတယ်အဲ့ဒါကိုတွေ့ကြည့်လိုက်မှာဆိုလို့ရှိရင်ကြည့်ကြည့်လေကျွန်တော်ရဲ့ data ကဘယ်လိုရောက်လာပြီလဲဒီအထက်ကိုရောက်လာတာကိုတွေ့ရမှာဖြစ်ပါတယ်အခုကျွန်တော်ရှင်းပြသွားတဲ့ဒါကိုနားမလည်ဘူးဆိုလို့ရှိရင်နေဖြည်းဖြည်းလေးကြည့်တွေ့ကြည့်ပါပေါ့နော်ပထမဆုံးတော့ဒီ promise video တွေကိုအရင်ကြည့်ပါဖြည်းဖြည်းလေးချင်းတွေ့ကြည့်ပါဘလောက်ကြံကြပါဦးစီဒါ fetch ကိုပထမဆုံးအကြိမ်သုံးတာဖြစ်ပါတယ်အဲကြောင့်မို့နည်းနည်းလေးကြံကြပါလိမ့်မယ်ဒါမှဒါကိုနားလည်အောင်လုပ်ထားပါဒီဟာကိုနားမလည်ဘူးဆိုလို့ရှိရင်နောက် video တွေမှာကျွန်တော်အနေနဲ့ fetch တွေကိုဒီလောက်အသေးစိတ်တော့ရှင်းပြတော့မှာမဟုတ်ပါဘူးမြန်မြန်လေးသုံးရမယ်ပေါ့နော်အဲ့လိုမျိုးအချိန်မှာပိုပြီးဒုက္ခရောက်ပါလိမ့်မယ်နားမလည်ဘူးဆိုလို့ရှိရင် Facebook မှာပဲဖြစ်ဖြစ် Discord server မှာပဲဖြစ်ဖြစ်မေကွန်းမေထားနိုင်ပါတယ်ကဲဟုတ်ပြီဒါဆိုလို့ရှိရင်အခုဒီမှာကျွန်တော် console.log ကိုလုတ်တာမဟုတ်ပဲနဲ့ဒီ product ဆိုတဲ့ array ကခုနကပေါ့နော် array အဲ့ထက်မှာကျွန်တော် data တွေအများကြီးထည့်ထားတာအခုကဒီမှာ variable အနေနဲ့ဝင်လာတာပေါ့နော်အဲ့ဒါကိုကျွန်တော်မလုပ်ချင်လဲဆိုလို့ရှင်ဒီအပေါ်ဆုံးမှာ let ကိုတုံးပြီးတော့မှာ product ဆိုတဲ့ variable တစ်ခုအတမျိုးပဲကျင်ရလိုက်ပါမယ်သူကဘာမှညင်မြတ်ချင်းနေဘာမှပေးမနေဘူးပေါ့နော်ဘာလို့ဆိုကျွန်တော်တို့ကမတိသေးလို့တိတာပဲအချိန်မှလည်းဒီအချိန်မှပါဒါဆိုလို့ရှင်ဒီနေရာမှာကျွန်တော်ကအဲ့ဒီ products variable ကဒီ parameter ထက်မှဝင်လာတဲ့ products နဲ့တူတယ်လို့ပြောလိုက်ပါမယ်ဒီညမှာမျက်စိကြည့်ရတာနည်းနည်းပိုရှင်းတော့ကျွန်တော်ဒီမှာ products data from server လို့ကျွန်တော်ပြီးလိုက်မှာဒါက parameter နာမည်ဆိုတော့ကိုကြိုက်တာပြီးလို့ရတာပေါ့เนาะအဲ့ဒါကိုကျွန်တော်ဒီလိုလုပ်လိုက်ပါမယ်ဟုတ်ပြီဒါကို save လုပ်မယ်ဆိုလို့ရှိရင်ဘာမှတော့ကျွန်တော်တို့တွေ့ရမှာမဟုတ်ပါဘူးဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်တော်ဘာမှ console.log မလုပ်ထားပါဘူးအခုကျွန်တော်ရဲ့ဒီ code ကပြဿနာရှိပါတယ်ဘာပြဿနာလဲဆိုလို့ရှိရင်ကျွန်တော် asynchronous programming လုပ်လို့ရှိရင်ဖြစ်လေဖြစ်တာရှိတဲ့ပြဿနာပေါ့เนาะဒီ promise ကလေ resolve ဖြစ်ဖို့အတွက်အချိန်နည်းနည်းကြာပါတယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်သူက internet ကနေဆက်သွယ်သွားမှာဟုတ်တယ်ဟုတ်။ဒီ server ကကျွန်တော်ရဲ့အဝေးကြီးမှာရှိနေတဲ့ server ထားလိုက်ပါတော့အာဖရိကမှာရှိနေတဲ့ server ဖြစ်လို့ရှိရင်ကျွန်တော်ရဲ့ internet connection ကနေတဲ့ဟာဆိုလို့ရှိရင်ဒီ fetch
promise က resolve ဖြစ်တာတော်တော်လေးကိုကြာပါလိမ့်မယ်အခုကကျွန်တော်တို့ကပေါ့နော်ဒီမှာ fetch ကိုခေါ်လိုက်တယ်သူက promise ကိုတခါလေး return လုပ်ပေးမယ်ပေါ့နော်သူက promise resolve ဖြစ်သွားတဲ့အချိန်ကြမှာဒီလိုရေးထားတော့ဒီဟာတွေကိုခေါ်ပေးမယ်ပေါ့နော်ဒါပေမဲ့ javascript ကဒီအောက်ကဟာတွေကိုဆက်ပြီးတော့ run ပေးသွားမှာပဲလေအဲ့လို run ပေးပြီးသွားလို့ပေါ့နော်ကျွန်တော်ကဒီညမှာတခါလေး typing ကြီးစလုပ်မယ်ဆိုလို့ရှင်ပြဿနာတက်မယ်လေဟုတ်တယ်ဟုတ်ဘာဖြစ်လို့လဲဆိုလို့ရှင်ဒီညမှာကျွန်တော် typing လုပ်လိုက်လို့ရှာမဲ့ဟာကဘယ်ကနေတွားရှာမလဲဆိုလို့ရှင်ဒီ product ဆိုတဲ့ variable မှာရှိနေတဲ့ပေါ့နော် data မှာတွားရှာမယ်ဆိုတော့ဒီ data ကဆက်စချင်းတော့ undefined ဖြစ်နေမှာပါဗောနော်ဒီမှာရှိလေကျွန်တော်တို့က chrome မှာထားလိုက်ပါတော့ကျွန်တော် let test ဆိုတဲ့ variable တစ်ခုဒါမျိုးလုပ်လိုက်မယ်ဆိုလို့ရှင်သူရဲ့တန်ဖိုးက undefined ဖြစ်ပါတယ်ပထမဦးဆုံးတော့သူက undefined ဖြစ်နေမှာပါ undefined ဆိုတော့သူရဲ့အထက်မှာဘာမှ data မရှိဘူးဗောနော်အဲ့ဒါကိုကျွန်တော်ရှာလို့မရဘူးလေသူ့အထက်မှာ array နဲ့ဗောနော်အဲ့ဒီ array အထက်မှာခုနလိုမျိုး object တွေရှိနေမှာကျွန်တော်တို့ကရှာလို့ရမယ်ဗောနော်အဲ့ဒါကဘယ်အချိန်မှဖြစ်သွားမလဲဆိုလို့ရှင် dir resolve ဖြစ်သွားတဲ့အချိန်ဒါကို copy တဲ့အချိန် dနေရာရောက်လာမှာ product ဆိုတဲ့ဟာကဒီ server ကနေပြန်လာတဲ့ data တွေရှိမဲ့ variable ဖြစ်မဲ့ပေါ့နော်အဲ့ဒါကိုဒီဟာလေးမရောက်ခင်ကျွန်တော်ကဒီမှာဒါကြီးလုတ်သွားမယ်ပြီးသွားမယ်တခါလဲ typing လုတ်မယ်ဆိုလို့ရှိရင်ပြဿနာဖြစ်ပါမယ်ဘာဖြစ်လို့လဲဆိုရှင်သူ့ရဲ့တန်ဖိုးက undefined ကြီးလေဟုတ်တော့အဲ့ဒါတော့ကျွန်တော်တို့ဒါမျိုး asynchronous programming လုတ်လို့ရှိရင်ဖြစ်လေဖြစ်တာရှိတဲ့ပြဿနာပါ server ကိုတွားလန်းယူလိုက်တဲ့ server ကနေ data ပြန်မလာခင်မှာပေါ့နော်ကျွန်တော်တို့က search လုတ်လို့ရနေပြီပေါ့နော်အဲ့ဒါဆိုလို့ရှိရင်တိတ်အိတ်ပဲမရှိဘူး server ကနေတွားယူလိုက်မယ်တွားယူပြီးမှပြန်လာမှာပေါ့နော်အဲ့ဒီ data ရှိမှကျွန်တော်က search လုပ်လို့ရမှာဖြစ်ပါတယ်အခုအဲ့ဒီပြဿနာကိုလေကျွန်တော်တို့လက်တွေ့အကောင့်ထဲပို့ကြည့်ရအောင်ပါကြည့်ကြည့်ရအောင်ပါနော်အခုဒါကိုကျွန်တော် save လိုက်မယ်တော့ကြည့်လိုက်မယ်အခုဒါ refresh လုပ်လိုက်မယ်ဆိုလို့ရှင်ကျွန်တော်ဒီမှာတစ်ခါလဲရှာလို့ရပါတယ်အဲ့ဒါဘာဖြစ်လို့လဲဆိုလို့ရှင်ယင်ကျွန်တော် internet ကအရင်မြန်လို့ဖြစ်ပါတယ်အခုဒီ Google Chrome မှာလေကိုယ့်ရဲ့ internet ကိုနှီးလိုက်လို့ရပါတယ်ဒီ console မဟုတ်ပဲね network ဆိုတဲ့ tab ကိုတွားပါပြီးလို့ရှင်ဒီမှာ no throttling ဆိုတဲ့ bay မှာဒီမှာ drop down လေးရှိပါတယ်အဲ့ဒါမှာ no throttling ဆိုလို့ရှင်ကိုယ့်ရဲ့ internet connection speed ကငါကိုရှိပြီးသားအတိုင်းပဲသူက run ပေးတယ်ပေါ့နော်အောက်မှာဒီမှာ fast 3G ကိုပြောင်းလိုက်လို့ရပါတယ်ဒီမှာ slow 3G လို့လည်းပြောင်းလို့ရပါတယ်ကျွန်တော် slow 3G ကိုလုပ်လိုက်ပါမယ်ပေါ့နော်ဟုတ်ပြီဒါဆိုလို့ရှင်ကျွန်တော်ဒါကို refresh အရင် refresh မလုပ်ခင်ကျွန်တော်ဒီမှာမပါလို့ချင်လဲဆိုလို့ရှင်ဒီအထက်ကိုဘယ်အချိန်ဝင်လာလဲပေါ့နော် server ကနေဘယ်အချိန်ပြီးွားတယ်လဲအဲ့ဒီ data ဘယ်အချိန်ရောက်လာလဲဆိုတော့တိဖို့အတွက်ကျွန်တော်ဒီမှာအဲ့ဒီ product ကို console.log ဒီညမှာလုပ်လိုက်ပါမယ် products ပေါ့နော်ပြီးလို့ရှိရင်အဲ့ဒီ variable ကိုကျွန်တော် console.log လုပ်လိုက်ပါမယ်ဒီ console.log ပေါ်လာတဲ့အချိန်တော့ server ကနေတွားပြီးတော့ run ယူပြီးသွားပြီဒါတွေ run ပြီးသွားတဲ့အချိန်ပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်ဒါကိုကျွန်တော် save လိုက်ပါမယ် save ပြီးတော့မှတခါလဲတွားပြီးတော့မှဒီမှာရိုက်ကြည့်လိုက်ပါမယ်ပေါ့နော်အဲ့ကြည့်လိုက်တဲ့အချိန်မှာကြည့်လိုက်ပါဒီ error လေးကိုပေါ်လာတာတွေ့ရမှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုလို့ရှင်ဒီမှာသူပြောတာ cannot read property filter of undefined ကျွန်တော်တို့ filter ခေါ်ထားတာဘယ်နာမှာပါလဲကျွန်တော်တို့ခေါ်ထားတာဒီမှာ products ဆိုတဲ့ array မှာပါပေါ့နော် products ကပထမဦးဆုံး server ကနေမပြန်လာခင်သူက array မှာမဟုတ်တာသူရဲ့တန်ဖိုးက undefined လေဟုတ်တယ်ဟုတ်ခုနကကျွန်တော်တို့ဒီမှာကြည့်ခဲ့တဲ့အတိုင်း variable တစ်ခုကိုဒါမျိုးလုပ်မယ်ဆိုလို့ရှင်သူရဲ့တန်ဖိုးက undefined လေဒီလိုမျိုး undefined မှာ filter ဆိုတဲ့ method ကရှိမှမရှိတာဟုတ်တယ်ဟုတ်အဲကြောင့်မလို့ဒီ product ရဲ့တန်ဖိုးက array ပေါ့နော် server နဲ့ပြန်လာတဲ့ json array မဟုတ်သေးဘူးဆိုလို့ရှင်ကျွန်တော်တို့ကဒါတွေ run တွားပြီးတော့မှဒီမှာတွားရိုက်ထည့်တယ်ဆိုလို့ရှင်ဒီ error ကိုတွေ့ရမှာဖြစ်ပါတယ်တခါပြန်ဆန်းကြည့်ရအောင်ပါအဲ့ဒီ error ကိုပြန်ပြီးတော့ reproduce လုပ်ကြည့်ရအောင်ပါပြန်ထုတ်လုပ်ကြည့်ရအောင်ပါအခုကျွန်တော်ရဲ့ internet connection ကိုဒီ network အထက်မှာ slow 3G ကိုလုပ်ထားပါတယ်ပေါ့နော်ဟုတ်ပြီကျွန်တော် reload ပြန်လုပ်လိုက်ပါမယ် reload လုပ်လိုက်လို့ပေါ့နော်ကျွန်တော်ခဏကြားတဲ့အချိန်ကျွန်တော်ကဒီ input ထက်မှာပေါ့နော်ရှာလိုက်မယ် jacket ဒီလိုရှာလိုက်တဲ့အချိန်မှာ data ပြန်မလာသေးပါဘူးကြည့်လေကျွန်တော်ဒီမှာ type လုပ်တဲ့အချိန်မှာ error 6ခုပေါ်လာပါတယ်အဲ့ဒီအချိန်ကဒီ product ဆိုတဲ့ဟာပြန်မလာသေးဘူးပေါ့နော်သူပြန်လာတဲ့အချိန်ကဘယ်အချိန်ဖြစ်မလဲဆိုလို့ရှိရင်server ကနေတွားပြီးတော့ run ယူပြီးတော့ဒါတွေ run ပြီးွားတဲ့အချိန်မှာမှဖြစ်မယ်နော်ဒီကိုရောက်သွားတဲ့အချိန်မှာမှကျွန်တော်တို့ကအဲ့ဒီ input ထဲမှာရှာခွင့်ပေးတင်တာပါမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်ကဒီ error ကိုတွေ့ရမှာဖြစ်ပါတယ်အဲ့ဒါကတော့ဒါမျိုး asynchronous programming လုပ်လို့ရှိရင်ဖြစ်လေဖြစ်တာဖြစ်တဲ့ error ဖြစ်ပါတယ် server ကနေတွား run ယူလို့ပြန်မလာတဲ့အချိန်မှာကျွန်တော်တို့ကမလုပ်လို့မရတဲ့အရာတွေစလုပ်နေပြီပေါ့နော်ဟုတ်ပြီအဲ့ဒါကိုဘယ်လိုဖြေရှင်းလို့ရပါမလဲပထမတနည်းကဘာလဲဆိုလို့ရှင်ဒီ input ကိုလုပ်သွားတယ်ပေါ့နော်ဒီ code တွေအကုန်လုံးကို function တစ်ခုမှကျွန်တော်ကဒါမျိုးထည့်လိုက်လို့ရပါတယ် cut လုပ်ပြီးတော့မှာပေါ့နော်ကျွန်တော်အနေနဲ့ဒီမှာ const build input ui ဆိုတဲ့ function တစ်ခုမှဒါမျိုးထည့်လိုက်တယ်ဆိုလို့ရှင်ကျွန်တော်ဘာလုပ်လို့ရပြီလဲ
အဲ့ဒီ function ကို call လို့ရပြီလေဟုတ်တယ်ဟုတ်ခုနကတော့အဲ့ဒီ function မှာမထည့်ထားဘူးဆိုလို့ရှိရင် तू ကတခါနဲ့ global scope မှာရောက်နေတဲ့အခါကျတော့ဒီ line ရောက်ဝင်ဒါတွေလုတ်ပြီးသွားမယ်ပေါ့နော်တကယ်လို့များကျွန်တော်ကဒါမျိုး function အထက်မှာထည့်လိုက်တယ်ဆိုလို့ရှိရင်တော့အဲ့ဒီ function ကို call တဲ့အချိန်ကြာမှာပဲဒါတွေကိုလုတ်ပြီးသွားမှာလေဟုတ်တယ်ဟုတ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်ကအဲ့ဒီ function ဘယ်အချိန် call မလဲအဲ့ဒီ function call တဲ့အချိန်ကထားလိုက်ပါတော့ဒီ then အထက်ကိုဝင်လာလို့ဒီ product အထက်မှာ server ကနေပြန်လာတဲ့ data တွေတင်ထားပြီးတဲ့အချိန်ကြာမှာကျွန်တော်ကအဲ့ဒီ function ကိုဒီမြန်မာခေါ်လိုက်လို့ရတယ်လေဟုတ်တယ်ဟုတ်ဒါဆိုလို့ရှိရင်ခုနကပြဿနာကပျောက်သွားမှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုလို့ရှိရင် server တွားပြီးတော့ LAN ယူပြီးွားတဲ့ဒီအထက်မှာ data ရှိနေတဲ့အချိန်ကြာမှာကျွန်တော်တို့ကအဲ့ဒီ input ကိုတွားပြီးတော့စပြီးလုပ်တယ်ပေါ့နော်အဲကြောင့်မို့ကျွန်တော်ဒီမှာအဲ့ဒါကိုခေါ်လိုက်ပါမယ်ကြည့်ကြည့်လိုက်ပါခုဒါကို save လိုက်ပြီးတော့မှတော့ကြည့်လိုက်မယ်ဆိုလို့ရှိရင်ပေါ့နော်သူ loading လုပ်နေပါတယ် loading လုပ်နေပါတယ်okay product ကနည်းနည်းကြာမှထွက်လာတယ်ဒါပေမဲ့ဒီကောင်ကအရင်ပေါ်နေတယ်ပေါ့နော်တကယ်တမ်းဆိုလို့ရှိရင်သူ console.log လုပ်ပြီးမှဒီဟာကိုစပြီးတော့ build လုပ်ရမှာပါတခုခုမားနေပါလေအတကဩ okay အဲ့ဒါဘာဖြစ်လို့လဲဆိုလို့ရှိရင် the input ကလေနော်ကိုတည်းကကျွန်တော် JavaScript အထက်ကနေလုတ်ခဲ့တာမဟုတ်ဘူးအဲ့ဒီ input ကိုကျွန်တော် episode 90 minute မှာလာမသိလုတ်ခဲ့တော့မိနေပြီဒီ input ကကျွန်တော် HTML မှာလုတ်ခဲ့တာဘာမှ HTML တခါတည်းထည့်ထားတယ်လေတခါတည်းထည့်ထားတော့ကျွန်တော် JavaScript မှာအဲ့ဒီ function ကိုဒီမှာခေါ်လဲမထူးတော့ဘူးလေဘာလို့လဲဆိုတော့ HTML ကိုစဖတ်တဲ့အခါကျတော့ဒီကောင်က automatic ကိုပေါ်နေပြီးသားဖြစ်မယ်ပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်ဒီ input ကိုကျွန်တော် auto complete ဆိုတဲ့ class ပေးထားပါတယ်အဲ့ဒါကို CSS မှာလေကျွန်တော်ဘာလုပ်ချင်တယ်လဲဆိုလို့ရှိရင်သူ CSS မှာ auto complete ကိုကျွန်တော်ပထမအဦးဆုံး display ကိုကျွန်တော် none ပေးလိုက်ပါမယ်။ဒါဆိုရှင်သူကမပေါ်တော့ဘူးပေါ့နော်။သူကြည့်ရအောင်ပါ။သူကလုံးဝမပေါ်တော့ပါဘူး။လုံးဝပေါ်မလာတော့ဘူးပေါ့နော်။ဟုတ်ပြီ။ဒါဆိုရှင်ဒီ display none property ကိုကျွန်တော် JavaScript ကနေပြန်ပြီးတော့မှဟိုဟာလုပ်ချင်ပါတယ်။ display block လုပ်လိုက်မယ်ပေါ့နော်။ဒီ function ကိုခေါ်တဲ့အချိန်ကြာလို့ရှိရင်ကျွန်တော်တို့ auto complete tag ကို run ယူတယ်ပြီးလို့ရှိရင်ဒီမှာတစ်ခါတည်းနဲ့သူ့ကိုကျွန်တော်ဘာလုပ်လို့ရလဲ auto complete input tag ပြီးလို့ရှိရင်သူ့ရဲ့ style property ဖြစ်တဲ့ display ကိုကျွန်တော်ဘာပေးလိုက်မလဲဆိုလို့ရှိရင် block ပေးလိုက်ပါမယ်ဆိုတော့အခါကျတော့ပထမဦးဆုံးဒီကောင်ကြီးကဒီမှာထည့်ထားပြီးမဲ့လဲသူ့ကို input none display none ပေးထားတော့သူကပျောက်နေမှာပေါ့နော်ပျောက်နေပြီးတော့မှဘယ်အချိန်မှကျွန်တော်ကပြန်ပေါ်လဲဆိုလို့ရှိရင် the function ကိုခေါ်မှာပါ the function ဘယ်အချိန်မှခေါ်ပါသလဲဒီမှာ server ကနေ data ပြန်လာတယ်အဲ့ဒါကို json လုပ်လိုက်တယ်အဲ့ဒီ json data ကဒီအထက်ရောက်လာတဲ့အချိန်ကြာမှကျွန်တော်ကအဲ့ဒီ function ခေါ်တာဖြစ်ပါတယ်။ဒါဆိုလို့ရှိရင်ကျွန်တော် save လိုက်ပြီးမှပြန်သွားဆန်းကြည့်အောင်ပါ။အခုအဲ့ဒီ input က server ကနေဒီပေါ့နော် product ဆိုတဲ့ဒီ data ပြန်လာမှပေါ်လာတော့မှာပါ။သွားကြည့်အောင်ပါ။ကြည့်ကြည့်အောင်။ဟုတ်ပြီတော့မပေါ်ပါဘူး။မှကြည့်လေ။သူက run နေတော့ပါပဲ။ internet ကို slow လုပ်ထားပါတယ်။ run နေတော့ပါပဲ။မှကြည့်သူက products ပြန်လာမှသူကတစ်ခါလည်းပေါ်လာတာပါ။ကျွန်တော်တစ်ခါ refresh ပြန်လုပ်လိုက်ပါမယ်။ကြည့်ကြည့်ပါ။အခု run နေပါတယ် run နေပါတယ်ဘာဒါခုနကကြံခဲ့တဲ့ဟာပါဟိုသူပျောက်သွားပြီနော်မာသူပေါ်လာမှသူစပေါ်လာတာပါနော်ဒီမှာကျွန်တော်က display none ကိုဒီအထက်ရောက်မှ display block လုပ်လိုက်တဲ့အတွေ့အကြုံမလို့ပါဒါဆိုလို့ရှိရင်ခုနကကျွန်တော်ကြုံခဲ့တဲ့ပြဿနာကပျောက်သွားမှဖြစ်ပါတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်အခုကျွန်တော်ရဲ့အခြေအနေက server ကနေတော်လန်းယူတယ် data မပြန်လာမချင်းဒီမရောက်မချင်းကျွန်တော်က input ကို display block မလုပ်ဘူးပေါ့နော်ငိုကြီးက display none ရှိနေတာပဲဖြစ်မှာပါဒီဟာပြီးမှသူ့ကို run တဲ့အချိန်ကြာမှပဲ display block လုပ်လိုက်တယ်မှာဒီ input ကပေါ်လာမယ်ပေါ့နော်အဲဆိုခုနကပြဿနာမရှိတော့ပါဘူးကြည့်ကြည့်လေကျွန်တော်တို့ကအဲ့ဒီအခုတော့ reload ပြန်လုပ်လိုက်ပါမယ် reload လို့အခုသူ reload လုပ်နေပါဒါခုနကဟာတော့ပျောက်သွားလိမ့်မယ်ဟုတ်ပြီသူပေါ်လာတဲ့အချိန်ကဒီမှာ server နဲ့ပြန်လာတဲ့အချိန်ဒီမှာကျွန်တော်ကရှာလို့ရပြီလေဟုတ်ပြီဟုတ်ကျွန်တော် refresh ပြန်လုပ်လိုက်ပါမယ်ပြန်ဆန်းကြည့်အောင်ပါအခုကျွန်တော်ဒီမှာသူက server နဲ့ပြန်လာတာနဲ့ကျွန်တော်တို့ကဒီမှာ display block လုပ်တဲ့ computer ဆက်ရှာလို့ရပြီလေဟုတ်တယ်ဟုတ်ဒီမှာ computer ဆိုတာမပါဘူးထင်တယ် monitor ပါပါလေပေါ့နော် jacket ဆိုတာလည်းပါပါမယ်ပြန် reload လုပ်ကြည့်ရအောင်ပါဟုတ်ပြီသူက reload လုပ်နေပါတယ် reload လုပ်တော့နေပါတယ်ပျောက်သွားတယ်ပေါ့နော်ဟာသူကserver နဲ့ပြန်လာတဲ့အချိန်တမပြပေးလိုက်ပါဒါဆိုရင်ကျွန်တော်ကဆက်ရှာလို့ရပြီလေဟုတ်လားဟုတ်ခုနကကျွန်တော်ကြည့်ခဲ့တဲ့ပြဿနာပျောက်သွားပါပြီအဲ့ဒီပြဿနာကလေအခုကျွန်တော်တို့ရဲ့ application မှာ input
တစ်ခုပဲရှိတယ်ဗောနော်အဲ့တော့တိတ်ပြီးတော့မှထူးထူးခြားခြားပြဿနာကမကြီးပါဘူးဒါပေမဲ့စဉ်းစားကြည့်လက်ပါ Facebook မှာဗောနော်ကျွန်တော်ကဒါမျိုးဝင်လိုက်တယ်ထားလိုက်ပါတော့ facebook.com ဗောနော်ဝင်လိုက်လို့ရှိရင်သူကကျွန်တော်နဲ့ပတ်သက်တဲ့ data တွေကျွန်တော်ကဒီမှာ sign in လုပ်လိုက်တဲ့အချိန်ချင်းချင်းအများကြီးတွားလန်းယူရမှာဟုတ်တော့အဲ့လိုတွားလန်းယူတယ်ပြီးလို့ရှိရင်ပြန်လာတဲ့ data လည်းအကြီးကြီးဗောနော်ပုံတွေပါမယ် video တွေပါမယ်ဆိုလို့ရှိရင်ခုကျွန်တော်ရဲ့ Facebook ကိုကျွန်တော်ဒီမှာလေဘာလုပ်လိုက်မလဲဆိုလို့ရှင် log out ကိုကျွန်တော်လုပ်လိုက်ပါမယ် log out လုပ်ရမယ်เนาะ log out လုပ်ပြီးတော့မှဘယ်ကိုရောက်လာမလဲဆိုလို့ရှင်ဒီကိုရောက်လာမှာဖြစ်ပါတယ်အဲ့ကိုရောက်လာလို့ကျွန်တော်က log in လုပ်လိုက်เนาะ log in လုပ်လိုက်တဲ့အချိန်ကျတော့ server ကိုတွားမယ်အဲ့ဒီမှာသူက data ပြန်လာတဲ့ဟာအများကြီးပဲဖြစ်နေမှာเนาะအဲ့ချိန်မှာဒီကောင်ကတော်တော်လေးကိုကြာသွားနိုင်ပါတယ်ကြည့်ကြည့်လေးကျွန်တော်ဒီမှာနှိပ်လိုက်လို့ရှင်ကြာပါတယ်10စက္ကန့်20စက္ကန့်30စက္ကန့်အဲ့ပါ၄စက္ကန့်ပေါ့နော်အဲ့လိုမျိုးပြီးသွားတဲ့အချိန်မှဒါတွေကို run မှာဖြစ်ပါတယ် server ကနေ data မပြန်လာတဲ့အချိန်မှာကျွန်တော်က dir တွေကိုလုပ်မဲ့ function တွေကိုဒါ run မယ်ဆိုလို့ရှိရင်ခုနကလိုမျိုးဒီထက်ကြီးတဲ့ပြဿနာတွေ့ရမှာဖြစ်ပါတယ်အခုကျွန်တော်တို့က input ကတစ်ခုပဲရှိတယ်ဆိုတော့တိတ်မတိတာဘူးမနော်ဒါမျိုးတကယ် web application အကြီးကြီးဆိုလို့ရှိရင်အဲ့ဒီပြဿနာပိုကြီးမှာဖြစ်ပါတယ်အဲ့ကြောင့်မလို့ဒါကိုတတိထားစေချင်ပါတယ်ကိုက server ကနေပြန်လာတဲ့ data တစ်ခုခုမှာပေါ့နော်ဒါမျိုး search လုပ်ချင်တာပဲဖြစ်အဲ့ဒီ data ကိုတုံးပြီးတော့မှဒါမျိုးပြချင်တာဖြစ်အဲ့ဒီ data ကို ready ဖြစ်ပြီဆိုမှအဲ့ဒီ data server နဲ့ပြန်လာပြီဆိုမှအဲ့ဒါကိုစလုပ်တာကောင်းပါလေပေါ့နော်မဟုတ်လို့ရှိရင်ခုနကလိုမျိုးပြဿနာ error တွေအများကြီးတက်တာကိုကြုံရပါလိမ့်မယ်ဒီလိုမျိုးပြဿနာကိုလေပုံစံအမျိုးမျိုးနဲ့ရှင်းလို့ရပါတယ်အခုကျွန်တော်တို့ဒီမှာရှင်းသွားတဲ့ပုံစံတစ်မျိုးပေါ့နော်အခုကျွန်တော်ရဲ့ application ကဒီ input တစ်ခုပဲရှိတဲ့ application ဆိုတော့ဒီလိုမျိုးပေါ့နော်လုတ်လဲကိစ္စမရှိပါဘူးဒါမဲ့တကယ်အပြင်မှာ application အကြည့်ရေးလို့ရှိရင်ဒီလိုမျိုးနဲ့တော့မလုတ်လေရှိပါဘူးပေါ့နော်တို့က server တွားယူနေတဲ့အချိန် loading ပြမယ်ပေါ့နော်အဲ့မှာ server နဲ့ပြန်လာတဲ့အချိန်ပြီးသွားတဲ့အချိန်မှာ loading ကိုဖွက်လက်မယ်ပြီးလို့ရှိရင်အဲ့ဒီ UI တွေကိုပြပေးမယ်အဲ့လိုမျိုးလဲလုတ်လို့ရတာပေါ့နော်ဒီညမှာလဲဒီပြဿနာကိုကျွန်တော်နောက်ပုံစံတစ်မျိုးနဲ့ရှင်းလို့ရပါတယ်အခုသူ့ကိုကျွန်တော် function အထက်မှာဒါမျိုးထည့်တာမဟုတ်ပဲနဲ့ခုနလိုမျိုးပေါ့နော်အစအတိုင်းကျွန်တော်ဒါမျိုးပြန်ထားလိုက်ပါမယ်အဲ့ဒီ function ကိုဖြတ်လိုက်မယ်ပြီလို့ရှိရင်အဲ့ဒီ display ဟာကိုပြန်ပြီးတော့ဖြတ်လိုက်မယ်ဒါဆိုလို့ရှိရင်ဒီ html မှာထည့်ထားတဲ့ input ကတခါလဲတွေ့ရမယ်ပေါ့နော်ပြီလို့ရှိရင်ခုနကကျွန်တော်ဒီမှာ display block လုပ်ထားတာမလို့တော့ပါဘူးကဲဟုတ်ပြီဒါဆိုရှင်ပြန်တော့ကြည့်မယ်ဆိုလို့ရှင်ခုနကတော့အတိုင်းပဲဖြစ်နေမှာဖြစ်ပါဒါတော့ရှိနေမယ်ပေါ့နော် data မပြန်လာလဲအဲရှိနေမယ်ဟုတ်ပြီဒီမှာကျွန်တော်ဘာလုပ်လို့ရတယ်လဲဆိုလို့ရှင် auto complete input မှာ key up ဆိုတဲ့ဟာကိုနားထောင်ထားတယ် key up ဆိုတာ keyboard တက်တစ်ခုခုနှိပ်လိုက်လို့ရှင်ပေါ့နော်ဒီနေရာမှာကျွန်တော်ကဘာလုပ်လို့ရတယ်လဲဆိုလို့ရှင် arrow down arrow up enter arrow key okay return လုပ်လိုက်တယ်ဒီမှာကျွန်တော်နောက်ထပ် ifပေါ့နော်ဒီမှာကျွန်တော်ဘာလုပ်လို့ရတယ်လဲတကယ်လို့များ product ကဘာဖြစ်ခဲ့ရင်လဲဆိုလို့ရှိရင် undefined ဖြစ်ခဲ့တယ်ဆိုလို့ရှိရင်ကျွန်တော်အနေနဲ့ return လုပ်လိုက်မယ်ဘာဖြစ်လို့လဲဆိုလို့ရှိရင် product ကဆက်စချင်း undefined ဖြစ်နေမယ်လေ server ကနေပြန်လာတဲ့အချိန်ပေါ့နော်အဲ့ဒီ data ကို product မှာတော့ထည့်လိုက်တဲ့အချိန်ကြာမှာပဲ undefined မဟုတ်တော့မှာဟုတ်တော့အဲ့ဒါဆိုလို့ရှိရင်ဒီမှာ input type မှာတစ်ခုခုရေးလိုက်လို့ရှိရင်ဒါကိုအရင် check မယ်ဒါကို check လိုက်လို့ product က undefined ဖြစ်နေတယ်ဆိုလို့ရှိရင် return လုပ်လိုက်မယ်ဘာမှမလုပ်ဘူးပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ဒါကို save လိုက်ပါမယ်တွားချရအောင်ပါအခုဒီမှာနည်းနည်းဆန်းရတော့လွယ်အောင်ကျွန်တော် no throttling ကိုပြန်ထားလိုက်ပါမယ်ပြီးလို့ရှိရင် refresh ပြန်လုပ်လိုက်မယ်အရင်မြန်တဲ့ခါကျတော့ဘယ်လိုလုပ်ရမလဲပြောပြပြဒါဆိုရင်ပြန်ပြီးတော့ slow 3G လုပ်လိုက်ပါမယ်ဟုတ်ပြီပြန်ပြီးတော့မှ refresh လုပ်လိုက်မယ် server ကနေဒါပြန်မလာခင်ကျွန်တော်အနေနဲ့ဒီညမှာยีละตัวก็เออร์มาปอดออกไปบ่ผิดโหลแล้วสมมุติอย่างทีเนี่ยมาคีย์อัพกูยีไล่โหลရှင်ตะคาละรีเทิร์นลงไล่ได้โปรดักต์ก็อันเดอร์ไฟน์ผิดนี่โหลရှင်ปอเนาะอะคูก็อันเดอร์ไฟน์ไม่ถูกตัวเลยโปรดักต์ก็ตะมายောက်ลาไปเนาะเซิร์ฟเวอร์ก็เนี่ยอ่ะสมมุติว่าชาร์โหลยาไปเลยถูกต้องถูกဆိုရှင်ခုနကအဲ့ဒါကပျောက်သွားတော့တွေ့ရမှာဖြစ်ပါတယ်ဒါကိုနောက်တနည်းအနေနဲ့ဘယ်လိုရှင်းလို့ရတယ်လဲဆိုလို့ရှင်အခုကျွန်တော်တို့ဒီမှာရှင်းလိုက်တဲ့နည်းကအလုတ်တော့လုတ်ပါတယ်เนาะဒါပေမဲ့ကျွန်တော်အနေနဲ့ဘာလုတ်လို့ရတယ်လဲဆိုလို့ရှင်ဒီမှာကျွန်တော် refresh ပြန်လုတ်လိုက်ပါမယ် server ကနေ data ပြန်မလာခင်မှာကျွန်တော်ကဒီမှာကြည့်တယ်เนาะရိုက်ထည့်လို့ရနေတယ်ပေါ့เนาะကျွန်တော်ကအဲ့လိုမျိုးမရအောင်လုတ်ချင်ပါတယ် server ကနေ data ပြန်လာမှရိုက်ထည့်ပြီးမှရှာလို့ရတဲ့ပုံစံပေါ့เนาะအဲ့လိုလုတ်ချင်ပါတယ်အဲ့ဒါဆိုလို့ရှင်ဘာလုတ်လို့ရတယ်လဲဒီ
input မှာလေသူက attribute တစ်ခုရှိပါတယ် disable ဆိုတဲ့ attribute ပါအဲ့ဒါကိုဒီလိုထည့်ပေးလိုက်တယ်ဆိုလို့ရှင်အဲ့ဒီ input က disable ဖြစ်သွားပါတယ်သူ့မှာဘာမှကျွန်တော်တို့ရိုက်ထည့်လို့မရပါဘူးအခုဒီမှာကျွန်တော် refresh ပြန်လုပ်နေပါတယ်ကြည့်ကြည့်ပါအခုဒီ input က color တောင်ပြောင်းသွားပါတယ်ကျွန်တော်ဒီမှာ cursor လည်းထားလို့မရတော့ပါဘူးသူက disable ဖြစ်သွားတယ်ပေါ့နော်အဲ့ဒီ disable property ကိုကျွန်တော်က javascript ကနေပြင်လိုက်ခြင်းပါတယ်ဟုတ်ပြီဒါဆိုလို့ရှင်ကျွန်တော်တို့ကဒါလေးကိုမလိုတော့ဘူးပေါ့နော်ဒါကိုပြန်ဖြစ်လိုက်ပါမယ်သူ့ရဲ့ disable property ကိုကျွန်တော်ကဘယ်နေရာမှာပြင်မလဲဆိုလို့ရှိရင်အခုသူ့ကိုလမ်းယူထားတာဒါเนาะဒါကိုကျွန်တော်ဟို take ကိုပို့လိုက်ပါမယ်ဒါကိုပို့လိုက်မယ်ဒီနေရာရောက်လာတဲ့အချိန်က server ကနေ data ပြန်လာတဲ့အချိန်လေဟုတ်တယ်ဟုတ်ဒီနေရာမှာကျွန်တော်ကအဲ့ဒီ auto complete input tag ပေါ့เนาะသူရဲ့ attribute တန်ဖိုးကိုကျွန်တော်ပြောင်းလိုက်ခြင်းပါတယ်အခုဒီလိုရေးထားတယ်ဆိုလို့ရှင် disable true ဖြစ်နေတယ်ပေါ့เนาะအဲ့လို true ဖြစ်နေတယ်ဆိုလို့ရှင်ကျွန်တော်တို့အဲ့ဒီ input မှာဘာမှရိုက်ထည့်လို့မရပါဘူးအဲ့ဒါကိုကျွန်တော်တို့ကဒီ disable တန်ဖိုးကို false ပြန်လုပ်လိုက်ခြင်းပါတယ်အဲ့တော့ဘယ်လိုလုပ်လို့ရတယ်လဲဆိုလို့ရှင်အဲ့ဒီ tag မှာပဲကျွန်တော်ကဒါမျိုးလုပ်လို့ရပါတယ်disable ဆိုတဲ့သူရဲ့တန်ဖိုးကိုဒီမှာ false ဆိုတဲ့ boolean တန်ဖိုးပေးလိုက်ရုံပါပဲ false လို့ပေးလိုက်လို့ရှိရင်သူကငိုတဲ့ disable ပေါ့နော်ပိတ်ထားတဲ့နေရာကနေသူကပြန်ဖွင့်ပေးမှာဖြစ်ပါတယ်အခုတော့သွားဆန်းကြည့်အောင်ပါကျွန်တော် save လိုက်ပါမယ်ဒီမှာသွားဆန်းကြည့်တော့ loading လုပ်နေပါတယ် loading သူကဒီမှာကြည့် disable ဖြစ်နေပါတယ် disable ဖြစ်နေပါတယ် disable ဖြစ်နေပါတယ်အဲ server ကနေပြန်လာမှသူကဒီမှာကြည့်အဖြူရောင်လေးပုံစံပြောင်းသွားပြီးတော့မှကျွန်တော် cursor ကိုဒါမျိုးထားပြီးတော့မှjacket ဆိုပြီးတော့မှထပ်ရှာလို့ရတယ်ပေါ့နော်ဒါမှမဟုတ်ရှင် monitor ဒါမှမဟုတ်ရှင် jeans ပေါ့နော် jeans ဆိုမရှိဘူးထင်တယ်ဘာရှိအောင်မလဲထားလိုက်ပါတော့ hard drive ပေါ့နော်ဒါမှ hard drive တွေပေါ်လာတော့တွေ့ရမှာဖြစ်ပါတယ်ဒါကိုပြန်ဆန်းကြည့်အောင်ပါကျွန်တော်ပြန်ပြီးတော့ reload လုပ်လိုက်ပါမယ်ဒါခုနကရှိနေတာပေါ့နော်ဒါပြန်ဖြတ်သွားမှာကြည့်ပါသူ့ရဲ့ color ကပထမဆုံးလုပ်တဲ့အချိန်ဒီမှာကြည့်ပါမွဲနေပါတယ်သူကကျွန်တော်သွားပြီးတော့နှိပ်လို့မရဘူးနော်ပြန်ဆန်းကြည့်ပါမယ်ကြည့်ကြည့်ပါဒါကျွန်တော်ဒီမှာနေထားတဲ့ဒီမှာကြည့်သူ့ရဲ့ color ကဒီမှာအခုလို့ဆိုမွေးနေပါတယ်မွေးနေပါတယ်ဒီမှာ data ပြန်လာမှသူကဖြူသွားတာအမှမှကျွန်တော်တို့ကပြန်ပြီးတော့မှရှာလို့ရပြီပေါ့နော်ကြည့်ကြည့်ပါအဲ့ဒါဆိုလို့ရှိရင်ခုနကတော့ကျွန်တော်တို့လုပ်တဲ့ဟာနဲ့ပို့ပြီးတော့မှတက်ရက်တယ်ပေါ့နော်ခုနကဒီမှာif product က undefined ပေါ့နော်အဲ့လို check နေပြီးတယ်ဆိုလို့ရှိရင်အဲ့ဒီ input ထဲမှာရိုက်ထည့်လို့ရနေသေးတယ်ပေါ့နော် input ထဲမှာအခုကျွန်တော်လုပ်လိုက်တာက input ကိုပထမဆုံး disable လုပ်လိုက်တယ်disable လုပ်တယ်ဆိုရှင်သူ့အထက်မှာရိုက်ထည့်လို့မရဘူးပေါ့နော်အဲ့ဒါကို server ကနေ data ပြန်လာတဲ့အချိန်ကြာမှပဲသူ့ရဲ့ disable ကိုကျွန်တော်တို့ကပြန်ပြီးတော့မှပြောင်းပြန်လုပ်လိုက်တယ် input ကိုပြန်ဖွင့်ပေးလိုက်တာပေါ့နော်အဲ့အချိန်ကြာမှကျွန်တော်တို့ကအဲ့လိုမျိုး disable ဖြစ်နေတဲ့ပေါ့နော်ဒီ input type မှာ data ပြန်လာမှဒါမျိုးရိုက်ထည့်ပြီးရှာလို့ရမှာဖြစ်ပါတယ်အဲ့ဒါတော့ဒါမျိုး asynchronous programming လုပ်လို့ရှင်ဖြစ်လာတတ်တဲ့ပြဿနာပါအခုကျွန်တော်တို့ရဲ့application ကဒီ input တခုလည်းရှိတယ်ဆိုတော့တိတ်မတိတာပါဘူးခုနကကျွန်တော်ပြောခဲ့တဲ့ Facebook လိုမျိုးတကယ် application အကြီးကြီးမှဆိုလို့ရှိရင်အဲ့လိုမျိုးပြဿနာကိုကြိုမတွေးသားဘူးဆိုလို့ရှိရင်တော်တော်လေးကိုဒုက္ခရောက်မှာဖြစ်ပါတယ်အဲကြောင့်မလို့အဲ့ဒါကိုလုတ်တတ်ဖို့အရေးကြီးပါတယ်ဒီ video မှာလည်းကျွန်တော်တို့ဒီ fetch API ထဲက fetch function ကိုအခြေခံနေနဲ့ပဲကြည့်သွားတာဖြစ်ပါတယ်သူ့ကိုကျွန်တော်တို့နောက်ထပ် video တွေမှာပို့ပြီးတော့မှအသေးစိတ်ကြည့်သွားစရာရှိပါသေးတယ်အထူးသဖြင့်ဒီ backend ပိုင်းရောက်လာလို့ရှိရင်ပေါ့နော်ဒီ server မှာအခုကတော့ LAN ယူတာပဲရှိပါတယ် data ကိုဘယ်လိုပို့ပါလဲပုံတွေကိုဘယ်လိုပို့လိုက်လဲ file တွေကိုဘယ်လိုပို့မလဲဆိုတာကိုကျွန်တော်တို့ဆက်ကြည့်သွားဖို့အစီအစဉ်ရှိပါတယ်အဲအချိန်ရောက်လာလို့ရှိရင်ကျွန်တော် fetch ကိုအသေးစိတ်ကိုပြန်ပြီးတော့အရှင်းပြသွားပါမယ်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ဒီညမှာအင်စာပေးချင်တာကဒီဟာကိုကျွန်တော်က promise chaining နဲ့လုပ်ထားပါတယ်အဲ့ဒါကိုဒီ episode ဘလောက်လဲ97မှာကျွန်တော် async await ကိုတင်ခဲ့ပါဗျာအဲ့ဒါကိုတုံးပြီးမှဒါလေးကိုရေးကြည့်ပါဘောเนาะဒါမျိုး promise chaining ကိုတုံးတာမဟုတ်ဘဲနဲ့အဲ့ဒါကိုအင်စာအနေနဲ့လုပ်ကြည့်ပါကျွန်တော် define တွေကိုလည်းဒီ video ရဲ့အောက်မှာ download link ပေးထားပါမယ်ဒီ tutorial ကိုအရင်ကမလုပ်လိုက်ဘူးဆိုလို့ရှင်လည်းအဲ့ဒီမှာ episode 97နဲ့98မှာကျွန်တော်ထင်တယ်အဲ့ဒါကိုလုပ်ခဲ့ပါတယ်ဒီမှာ auto complete ဆိုတဲ့ဟာကိုအရင်ကြည့်စင်ပါတယ်နားမလည်ဘူးဆိုလို့ရှင်အဲ့ဒါပြီးလို့ရှင်ဒီဟာလေးကိုလုပ်ကြည့်ပါမှာ async await ကိုတုံးပြီးတော့မှာပေါ့နော်အဲ့ဒါကိုအင်စာအနေနဲ့လုပ်ကြည့်ပါလို့ကျွန်တော်အကြံပေးခြင်းပါတယ်ကျွန်တော်ထပ်ပြောပါမယ်ဒါ fetch ကိုပထမအဦးဆုံးတုံးတဲ့အတွက်ကြောင့်မလို့အကောင့်ထဲမှာနည်းနည်းလေးမရှင်းကျင်ဖြစ်နေပါလိမ့်မယ်အဲ့ဒါကိုအင်စာလုပ်ကြည့်ပါကိုနားလည်အောင်လုပ်ပါနားမလည်ဘူးဆိုလို့ရှင် Facebook Discord မှာမေးနိုင်ပါတယ်ဒါကိုအခုပထမအဦးဆုံးလုပ်တဲ့အချိန်နားလည်အောင်လုပ်ထားတယ်ဆိုလို့ရှင်နောက်အခါဆိုလို့ရှင်ပို့ပြီးတော့လွယ်သွားမှာဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုရင်အဲ့ဒါအင်စာအနေနဲ့လုပ်ကြည့်ပါ OK
Yeah, that's solution. ကျွန်တော်တို့အချင်းချုပ်အနေနဲ့ဒီဗီဒီယိုမှာတော့ fetch API အကြောင်းကြည့်ွားပါတယ် fetch API အထက်မှာငိုရပါလာတဲ့အဲ့ဒီ fetch function ကိုကျွန်တော်တုံးပြီးတော့မှဒါမျိုးဟို server မှာပေါ့နော်သူများ server မှာရှိတဲ့ data ကို land ယူပါတယ်အဲ့လိုမျိုး land ယူတဲ့ချိန်ကျလို့ရှိရင်ဒါမျိုး promise chaining ကိုတုံးပြီးတော့မှအဲ့ဒီ data တွေကိုဘယ်လိုထုတ်ယူတယ်ပေါ့နော်ဒီ response object ကိုဘယ်လိုတုံးွားတယ်ဆိုတဲ့ဟာကိုရှင်းပြသွားတာဖြစ်ပါတယ်ပြီးလို့ရှိရင် promise chaining ကိုတုံးပြီးတော့မှပေါ့နော်အဲ့ဒီ data တွေ land ယူတယ် data land ယူပြီးတော့မှဒီ input မှာပေါ့နော်ကျွန်တော်တို့ကဒါမျိုးဆာဗာကနေ data မပြတ်မလာမချင်းရှာလို့မရအောင်လုပ်ထားပါတယ်ဗောနော် disable နဲ့ဒီလိုမျိုးဆာဗာကနေ data ပြန်လာမှပဲအဲ့ဒီ disable ကို force ပြန်လုပ်ပေးလိုက်တယ်ဗောနော်ပြီးလို့ရှိရင်ဒီပြဿနာကိုကျွန်တော်တို့တခြားနီးတင်နဲ့လည်းရှင်းလင်းခဲ့ပါတယ်ဥပမာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ function ကိုခေါ်တဲ့နီးဗောနော်ဒီ code တွေကို function အထက်မှာအကုန်ထည့်လိုက်တယ်ဗောနော်ပြီးလို့ရှိရင်နောက်တနည်းကတော့ကျွန်တော်တို့ product ကို undefined ဖြစ်တယ်ဆိုလို့ရှိရင်ဒီကနေတခါလဲဗောနော် return လုပ်လိုက်တဲ့ဟာကိုကြည့်ခဲ့ပါတယ်ကဲဟုတ်ပြီဒါဆိုလို့ရှင်ဒီဗီဒီယိုတော့ဒီလောက်ပါပဲအင်ဇာကိုမမေ့ဖို့ကျွန်တော်အကြံပြုစေချင်ပါတယ်ဘာဖြစ်လို့လဲဆိုရှင်ကိုလုတ်မှကိုတတ်မှာပါအဲ့လိုအင်ဇာတွေမလုတ်ဘူးဆိုလို့ရှင်ဗီဒီယိုတွေပေါ့နော်အခုဘယ်လောက်ရှိသွားမလဲမသိဘူးမိနစ်40လောက်ဟာကိုကြည့်လိုက်အလကားပဲဖြစ်သွားမှာပါကိုကကိုလုတ်ကြည့်ပါ error တွေပေါ်လို့ရှင် Discord မှာမေးနိုင်ပါတယ်ကဲဒါဆိုလို့ရှင်ဒီဗီဒီယိုတော့ဒီလောက်ပါပဲနောက်ဗီဒီယိုမှာပြန်တွေ့ကြရအောင်ပါအခုလို M2 programming ကိုကြည့်ရှုပေးသွားကျေးဇူးအများကြီးတင်ပါတယ်